왜 야? 나 미안 딱 잘해. 뭐가 어디 다음에 미안해 커다 이거. 미안하다 알아 이거. 알아 이거. 빨리 이거. ไม่ใช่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 ไ
ကျွန်တော်ကဒီအနုပညာတော့ဆက်လုပ်တဲ့အချိန်မှာအိမ်ကိုနေမစားတိုက်ပြီးတော့ကျွန်တော်ဟိုကာတူတာဘာရိုဇာလေးစသီးတယ်အဲ့နောက်ပိုင်းမှာအာပူဝင်ဝင်တဲ့ကိုအချိန်မှာကျွန်တော်ဟိုဒီ KIA ကကာတစီစီရောเนาะအဲ့ဒါတော့သုံးဆန်တိုင်းပြောထားလို့ကျွန်တော်ပြန်ရောင်းလိုက်ရတယ်ပေါ့เนาะအဲ့ဒါလေးတွေကအမှတ်တရပါပဲဟုတ်လားအဲ့တော့ကားမတ်တရတဲ့ကားမောင်းရအောင်ချိန်ရဲ့ပြောလို့ယောက်ျားလေးလက်ဆက်တယ်ကားကိုပြန်မောင်းရအောင်တဲ့ချိန်ချိန်ကိုချိန်အဲ့ဒါတို့ကြောင့်လို့အဲတကယ်အကောင်းလေးကြိုက်တယ်ပြန်သေးကိုဝင်ဝင်နဲ့ကိုပထမဆုံးစဝယ်ဘူးတဲ့က Alfred shooting drop ပေါ့နော် shooting drop လို့ပါဆိုတော့ Alfred ရင်ဆုံးစဝယ်ဘူးတာပါအဲ့တုန်းကလည်းတကယ်မောင်းတာပဲပြောလဲမောင်းတာပဲတကယ်ချင်းတွေကားတွေ့လဲမောင်းတာပဲတကယ်ကားလဲဝါနာပါအဲ့ဒါကိုအဲ့ဒါကားကအသက်ပြီးအမှတ်ရတော့တိတ်ပြောင်းရှိကားတိတ်မမောင်းဖြစ်ဘူးပါတော့မေမေကလိုက်ကိုရာမြားတော့ကောင်းမောင်းနေနေဟိုအတွေးများရဲ့လို့ဆိုတော့ကောင်းမောင်းနေနေအဲ့လိုကောက်ကိုကောက်ကိုကိုယ်တိုင်ကောက်ကိုစိတ်မချဖြစ်တော့လေအများမောင်းတာဆီရပို့ရတော့ကြာအာမကျတော့အဲ့သူများမောင်းငါလုံးဝမဆီရဘူးတကယ်တကယ်နေပြီးတော့ပါလို့ကျွန်တော်ကကျွန်တော်ဆိုလဲဟိုကားနဲ့ပတ်သက်ရင်ဟိုကိုကိုဟာကိုကားမောင်းပြီးသွားကြတယ်ဒါပေမဲ့ခုနောက်ပိုင်းကပြန်မခံနိုင်ဘူးကားမောင်းတဲ့ကားကိုလိုက်ဆီရလိုက်ဆီရပို့တော့ကြာအဲ့လိုရအောင်အဲ့လိုငါမောင်းနေလို့ဆိုတော့ငါလည်းမောင်းကြတယ်ဆီချင်ဆီချင်လိုက်ဆီရပို့တော့မောင်းတဲ့ကားကိုလိုက်ဆီရအဲ့လိုပေါ့မိုးတဲ့ချိန်ကြီးပေါ့ဒီကြိမ်းကကားချုံလို့နောက်တာပါဟိုတကယ်ကားမောင်းရတော့ကြိုက်တယ်အဲ့တော့တကယ်ချင်းနေထွက်တဲ့ခါကျကားမပါဘူးဆိုတော့ပတ်ချူတာပဲအမျိုးလုံးပတ်တာမျိုးလေးတော့မမောင်းခိုင်းတဲ့လုံးဝလမ်းမဖြစ်ဘူးအဲဒါပဲအဆင်ပြေပါတော့တကယ်ချင်းခိုင်းတဲ့ကားချုံနေလိုက်ချရတယ်လိုက်ပါလိုက်ပါလိုက်ပါကားချုံတကယ်ရောရှိပါအောင်ကျွန်တော်အဲ့လိုကားကိုအဲပေါ်ဖော်မန့်ကောင်းကောင်းနဲ့အဲ့လိုကားတစ်စီးမျိုးရှိရတယ်ကျွန်တော်တို့ကအဆင်ပြေတယ်ပြီးတော့ဟိုကားဟိုကျေရမယ်ပေါ့နော်ဘာလို့ဆိုကျွန်တော်တို့အလုံးနဲ့အားလည်းအဲ့လိုမျိုးပါမှာပို့ပြီးအဆင်ပြေတော့ကျွန်တော်တို့ကအိမ်ကားကိုအိမ်လိုမျိုးသုံးပြီးတော့တောက်လျှောက်ကားနဲ့ပဲသွားတစ်ထောင်နာအဲ့မှာအဲ့ဟိုဟိုအေကွန်ခွင့်ခဏကိုစင်းမပိုင်အဲ့မှာနေပြီးတော့ပြန်စင်းအဲ့လိုတောက်လျှောက်ကားတော့အနုပညာရှင်တွေကအိမ်လိုပဲအိမ်လိုပဲအဲ့မှာပဲအဝစ်စားလဲရလေအဲ့မှာပဲကိုမပိုင်ဟာအိမ်နေရတယ်ကားတော့ဘာလို့ပါလဲအိမ်ကိုပဲနေရတယ်ကားတော့ကားဆိုလို့ရှိရင်အကြီးကြီးပေါ့ကွာအကြီးဆိုတော့ family ချင်းလေးရတဲ့ကားပေါ့အမြင်နဲ့ခီးဖက်ရတဲ့ဘောကြရဲ့ပြီးလူအများကြီးတကယ်တည်းဖြစ်ဖြစ်မိသားစုနဲ့ဖြစ်ဖြစ်ခီးဖက်ရတဲ့ဘောကြရဲ့ဆိုတော့ကားဆိုရင်လည်းလူအများကြီးစက်တဲ့ကားပဲတော့ကြာဟဲ့လားဘာလို့လဲဟုတ်လားဘူးရဲ့အဲ့ဘီယာတောက်ထားရဲ့ဘုပ္ပာဟိုဒီတိုင်းပဲနားနဲ့ခွတ်တိုက်ထားတယ်ဘီယာကဘီယာလာတိုင်းတော့အဲ့လိုမျိုးဒီပါတီအတွက်အဲ့လိုတောက်ဖြူတာပါဘာရုံးကြည့်တော့ဒီတိုင်းလည်းချော်ပါတယ်အဲ့လိုမျိုးပါတကယ်တော့ပြောမရလို့ကိုယ်ကဒီတိုင်းပြီးခဏရင်ကျမနည်းနည်းထပ်ပြီးတော့ချော်ပါနော်ကားပေါ်ရမ်းချင်းချင်းပြောတော့ကားပေါ်မှာသူကအမေကမာရတယ်တို့ခုဆိုရဲသူကအင်ဂျင်မလာနေတယ်ဟိုကားလော့ချပြီးအိတ်တိုင်းတဲ့ဒီမျိုးမယုံဘူးကားပေါ်မှာသေးအရမ်းမောင်းလို့လေသူကကားမောင်းတာတားတဲ့ယခုနပြောလို့ပဲဘလို့ကားမျိုးရှိနေလဲဆိုလို့ရှိနေလဲသူကကားကိုအဆုံရှိနေတယ်တိုင်ကားလည်းရှိနေတယ်ဘလို့အကုန်ရှိနေတယ်ခွေးရေးစီးဖို့ကြလဲအဲ့လိုမျိုးကားချင်တာအဲ့ဒါကြီးရတယ်။အဲ့မဲ့ကြီးရမို့ပြရမို့ပါ။အဲ့ဒါအဲ့ဒါလည်းမလို့ကားကအသေးပွဲတာတော့ပြောနေတယ်တော့။ဘယ်ရောက်အသေးပွဲမှာ။ဘာပေါ့။ဘိုးမင်းဘိုးရောက်လို့ဆောင်းလို့ရှိတယ်။ငယ်ကြီး။ဘာလို့တော့။ဘေးမကျန်လည်းမပြောဘူး။အေးရတယ်မှာပေါ့ပေါ့နော်။အေးရတယ်မှာတော့ငိုအောင်လည်းငိုမှာ။ဒီမင်းရရင်ချစ်တော့ရဖုန်းတော့တော့ငိုမှာပဲ။ငိုပါဦး။ငိုပါ။ငါတော့ငိုမယ်။ဘိုးကရရင်ချစ်တတ်တယ်။အဲ့ဒါတော့ပါ။မင်းက
့ချက်ကတော့အရင်တော့ကရေးတော့ခုတော့တင်းမအောင်ပါအဲ့တော့ဘာလို့ဘာကြောက်မယ်လို့ဆိုတော့ဟာမီဆိုဆက်ဆင်းကြအဲ့တည်းအသေးမပွဲဘူးအသေးမပွဲဘူးတော့လည်းအသေးလိုက်ခွဲအဲ့ဒီဝိုင်းဒီမှာဒီ event မှာကျွေးရတာရေဒီ event ကျွေးရတာဝါစားတော့ဟိုယူပြီးအဝကျွေးရတာဘီအာနော်စားတော့ဟုတ်တယ်ဟုတ်ပါရဲ့ဟာအော်မီလီအခုမွေးနေ့ရစားပြီးတော့ကယ်ရီအများကြီးအဲ့ဒါမမင်းနဲ့မကြိုက်ဘူးပြောတာဆိုတော့သူက session နဲ့ပြီးရမွေးနေ့ရစားပြီးတော့အဲ့ဒါ session နဲ့ပြီးမွေးနေ့ရစားပြီးတော့ကယ်ရီလည်းအများကြီးရပါသေးအောင်မြင်တယ်မြင်ပြီးကြောက်လည်းကြောက်ပါဘူးဒီ session ပါဘာသူကဘာသူကြောက်ကြောက်ဒီထက်ပိုချောပိုလာ thank you ပါတက်ကြီးရည်လာချောမိမရဲ့ကိုကဒါပဲတက်ကြီးရည်လာတယ်เนี่ยคนต่างกันตัวเองนี่ตัวตะจีล่ะเลยกูกูล่ะเนี่ยจนอย่างว่าโอ๋จนตะขาแล้วแบบนั้นเออทีนะเออนั่นน่ะเนาะนี่มั้ยทีนะเนาะโอ้ว้าวอ๋อมีนานี้ด้วยเหรออะเซอร์ไพรส์อ่ะครับยอดเนาะยังถ้าจะเนาะไม่เป็นไรอ่ะโอเคได้มาเลยได้มาเลยชิชอบๆพี่อ่ะเลยตะแกไม่ทันนะเออดีครับโอเคอัพเป็นเนี่ยปริตรีอ่ะ